တကြံရက်တွင်မိုးကဖြန့်ဖြန့်ရွာလိုက်သောကြောင့်ပတောက်များလေးပွင့်လာကြသည်ခြံဝင်းနှစ်ဖက်စလုံးတည်းကိုပတောက်ခဲများကအိွေညွတ်ကြနေသည်လေတိုက်ပုံးကလေးအေးစိမ့်စိမ့်နဲ့ပန်းရက်နဲ့ကလေးမှွေး၍နေသည်ဥကွန်တူစေတွက်နဲ့အတူအတွက်ကပတောက်ပင်ပေါ်ကိုရောက်၍နေသည်မြေကြီးပေါ်တွင်မူမှွေးတို့ညီမနဲ့အတူမမေကလေးပတောက်ကိုင်းကိုလက်၍သိမ့်နေကြသည်ပတောက်ကိုင်းများနဲ့အတူရင်းဆက်ရေမွားကလေးများသည်ပင်ချေကိုတဖြောက်ဖြောက်ကျလာ၏ပတောက်ကိုင်းတစ်ကိုင်းကိုအတွက်ကလှမ်း၍ချိုးလိုက်သည်တွင်ပင်ရှင်မှမွေး၏ဆူဆူရှာရှာအော်တန်ကိုကြားလိုက်ရသည်ချိုးပြီးကိုင်းကိုလှမ်းမချပေမွေးရှိရာကိုသူကလှမ်းကြည့်မိသည်ဖရက်သည်ရေဝန်းကိုကိုင်းကမွေး၏ကိုယ်ပေါ်သို့အပတရလောင်းနေသည်ကိုတွေ့ရ၏စိတ်ထဲတွင်ခုန်ဆင်းလိုက်ခြင်းသည်လက်ထဲမှပတောက်ကိုင်းကိုလည်းဖရက်၏ခေါင်းတည်တစ်ကိုပြစ်ချလိုက်ခြင်းသည်သို့သောဒဇန်းဆိုသည်မှာမိသူကမိသူကိုမဆိုရေတော်လောင်းနိုင်သည်မဟုတ်ပါလားသူစိတ်ထဲတွင်မူမွေးကိုယ်ပေါ်တွင်သူလောင်းသောရေကလွဲ၍ဘသူမှမလောင်းစေရဖရက်ကိုမွေးကခက်တက်တက်နှခမ်းစုကဘာရီပြောနေသည်တော့သူကမသိအိမ်မက်ကိုမွေးထွက်သွားသောအခါမြေပေါ်ရှိပတောက်ခတ်များကိုဖရက်ကပွတ်ရှိပြီးမွေးနောက်မှလိုက်သွားတော့သည်သူဆင်းလိုက်ခြင်းပင်မဲ့ပတောက်ပြင်ကိုရောက်နေသောကြောင့်သူလိုက်ရမည့်အချိန်မှနောက်ကျနေသည်ပတောက်ပွင့်သောရင်များကုန်ပြီးနောက်ဖရက်သည်နေစဉ်လိုလိုအတွက်စီကိုရောက်လာသည်လှတာသောညများတွင်မြသားလိုပြနေသောမြပြင်ပေါ်၌လာယုံပြမှဖရက်ကတဖက်ကန်းကိုပြန်လေသည်စစ်ဖြစ်သည်ဆိုသောလဲဝါခေမမမူအစစအေးအေးချမ်းချမ်းပင်ရှိသည်ဂျပန်ခေဤဒုက္ခမငြိမ်းသောအန်ဒရီများကိုမတွေ့ရသူတို့အားလုံးကကြောင်းတက်မပြတ်ကြမိုးသီးတန့်စာရသောညနေကမိမိနဲ့အတူမွေးတို့အိမ်ကိုလိုက်သွားသည်မွေးတို့မိသားစုအားလုံးပျော်နေကြသည်တူတင်ကြီးသည်တာကြီးထောင်မှလွတ်၍ဗမာလွတ်လပ်ရေးတက်မတူတေးကိုဝင်သားကြောင်းမြမပြည်မြောက်ပိုင်းရှိစစ်ရှိသွားကြောင်းများကိုသူ့မိမိအားအပတရားပြပြနေသည်သူစိတ်ထဲတွင်တယူးစင်ညစ်ကချစ်နေသောကိုကိုအောင်ကိုပြန်မတွေ့ရ၍စိတ်ကမကသူသားကိုကိုအောင်ကိုစစ်ထဲလိုက်သွားလျင်လွမ်းနေသည်မိမိကကိုကိုအောင်တို့အတွက်သားစစ်သေးကိုလိုက်သွားရင်ဒိုတင်တင်ကြီးကတို့ဝမ်ပန်းတသာရှိနိုင်မည်မဟုတ်။ကျောင်းကိုစပြီးတော့သွားတဲ့နှစ်ကတောင်တင်ဖို့စိတ်ကအစင်းတွင်ဖြစ်ဖြစ်ကြွေရတဲ့မမေရငိုခဲ့သည်သည်။တကယ်ဆိုတော့စစ်ဆိုသည်မှာဘလို့နေသည်ကိုသူကမသိ။ထိုစဉ်ကဝါခေမသည်လောကနိုင်ပိုင်ကလေးလိုပင်မဟုတ်ပါလား။ကျောင်းပိတ်ရင်များတွင်စာသင်မပြတ်ပေအင်္ဂလိပ်စာအဖို့သင်တန်းများကိုတပတ်ကန်းကိုကူးကမှန်မှန်တက်ခဲ့သည်။ပြီးတော့ဗမာတက်မလို့ဆိုသည်ကလည်းပါပါလေအတွေ့အပိတံတွင်ထိုစကလုံးများကလုံးဝမသိဘာမှလည်းမပါအမှန်တော့သူသည်အလွန်ပဲငေသေးသည်မွေးကပင်သူ့ကိုအပြင်းတွင်ဘာဖြစ်နေသည်ကိုမသိရကောင်းလားဟုပြောလိုက်စဉ်ကချက်စိတ်တို့ပေါ်လာမိသည်ဒါပေမဲ့သူ့အတိုင်းဝိုင်းကဘာကိုမှသိခွင့်မရဖေဖေလုံနေသည်ဆိုသောလှစဉ်ရှိရာကိုပင်သူလည်းတစ်ခါသာရောက်ခဲ့မှုသည်ကိုယ်တူတောင်ပဲ့ရှိလေသမားများရှိရာကိုမူရှူးဝင်မလဲ့မိကေမွေးတို့အိမ်ကအပြန်တွင်အိမ်တိလက်ဆွေးမှန်အင်္ဂလိပ်နဲ့ဥစေကလိုက်၍ပို့သည်မိုးကြောင့်ချွန့်ပွင့်ထဏီကသူ့ခြေထောက်တွင်ရှွန့်နေပင်နေသည်အိမ်ကိုရောက်လျင်ဖရန့်ကိုမမျှော်လင့်မေးတွေ့ရသည်ဟဲ့ကောင်စောင့်နေရကြပြီလားသူသည်တစက်မိုက်အောက်ရှိရာစုဝင်အိုကြီးထင်မှရေကိုခက်၍ရေကိုစည်းကဖရန့်ကိုလှမ်းမေးလိုက်သည်ကြာမပြီဆိုပါတော့မိုးရွာရင်အတွတ်တော့အိမ်မှာအိုက်မယ်လို့ဖဖေကိုမှားခဲ့တယ်။လာလေကွာကို့အိုက်ခန်းကိုသွားကြစို့။မင်းမပြတ်မနဲ့တော့လေးကလေးတိုက်ထန်တယ်။ကိုကိုအောင်တဲ့တင်းကိုလေးကြားချင်လွန်းလို့သားမွေးရုံကိုသွားရတယ်။ချမ်းလိုက်တာမှလွန်ပါရော။လာလာ။သူနဲ့ဖရက်သည်အိမ်ပေါ်ကိုတက်လာခဲ့ကြ၏။အတွတ်ဤအိုက်ခန်းမှကြည့်လျင်မွေးတို့အိမ်ချင်းရင်ပဲကြည့်မွေးဤအိုက်ခန်းကိုတန်းရွင့်မြင်နေရသည်။သို့သောထိုညတွင်မိုးတီးတန့်နေရတကားများကိုပိတ်ထားသည်။ဖရက်ကသူအရာပေါ်တွင်လင်းနေသည်အခုကိုလှေကောင်းကောင်းလှုပ်တက်နေပြီနောင်ကိုကို့မသားကိုပဲလှုပ်ပြီးတော့လာတော့မယ်လေတကယ်လို့သာဒီမြစ်ကြီးဟာရေတွေမဟုတ်ပေမြင်းကြီးဆိုရင်ကိုလာလာနဲ့တောင်တစ်ခါပြန်ပြီးမြစ်ပြစ်သွားမှာပဲအတွက်ကစပွင့်တင်နိုင်ကြည့်ပြီးတော့မှမင်းကိုလည်းထွန်းလိုက်သည်ကတင်ဘေးတွင်လာထိုင်ကဖရက်ပြောသည့်ကိုနှထောင်နေသည်ဖရက်ဤစကလုံးများသည်မရှင်းလာပေတယ်လို့ဆိုလဲမင်းငါတို့အိမ်မှာလာနေပါလားမဖြစ်ဘူးမနှက်ဖန်ဆိုမြမစာတော်အောင်အိမ်မှာစာသင်ရသေးမယ်ကိုကိုလေမွေးတို့နဲ့အတူရှေ့ဘက်ကစာပြီးစာသင်ရမယ်လို့မမေကပြောတယ်။ကျောင်းလေးပိတ်တုံးတို့များစာသင်မပြတ်အောင်ပေါ့လေဖရက်ပါလာပြီးသင်ပါလားမ
ပီတော့ဆေးရန်ဝင်ဖြစ်ကြမယ်လေမဖြစ်တော့ဘူးကိုမွေးရမင်းမေကိုတိတ်ပြီးတော့ကြောက်သွားပြီဟေးဘာဖြစ်လို့လဲသူကတိတ်ပြီးတော့သဘောကောင်းပါလေကွာအေးအဲ့ဒါပဲပြောပြမလို့ဟေးဒီနေ့မွေးစီယာစာပြန်လာတယ်ဖျားဖျားအတွေ့ရင်တွေတိတ်တိတ်ကောင်ကတက်လက်လက်ဖြစ်လာသည်ဘယ်လိုအခြေအနေများဆိုင်နေကြပြီလေသူ့မှာတော့ဘာမှမသိလိုက်ရပါတကားဘယ်လိုပြန်လို့လဲ သူကအတန်ကိုမနေထိမ်ပြရပါပဲနှကမ်းမြောင်းကတုံနေသည်ဒီတငယ်လက်ရည်ကိုကြည့်ရတာသမီးပေါ်မှာတစ္ဆာရှိမဲ့ပုံမဟုတ်ဘူးတဲ့ဒါကြောင့်သူ့ကိုမချစ်နေတယ်ကွာမင်းဘယ်တော့မွေးကိုစားပေးလိုက်တာလဲအတွက်ကိုဖွင့်ပြီးတော့မတိုင်မနေတာစိတ်မရှိနဲ့နော်ဒါကြောင့်တော့ငါပေးလိုက်တာပဲဒါပေမဲ့မွေးကိုကိုကချစ်နေတာဟိုညထမင်းအပြားလေးနဲ့တွေ့ကြတဲ့ကပဲကျောင်းသွားမင်းညနေက တယောက်တည်းငိုကျင်တယ်လို့အတွက်ကငိုကျင်လာသည်ဘာမဆိုသူသည်အလွန်အချင်းနောက်ကြမှလုတ်တက်တော့တငေကလေးပါလားဟုကိုကိုကိုနောင်တရရနေမိသည်တကယ်ဆိုတော့မွေးနဲ့တွေ့လာသည်မှာသူကအရင်ဖြစ်သည်မွေးကလေးကဆိုကြပါစို့လေပင်ဖက်ကအတူကြည့်ပြလာခဲ့သူဖြစ်သည်ဘာကြောင့်များသူသည်မွေးအလှကိုမကြည့်တတ်ခဲ့ပါလဲ မွေးသည်မျက်နှာစရာကောင်းသောတငယ်မကလေးတရားဟုဖရက်ကပြောသောညနေကအပြည့်အလွှာမွေးကိုပင်သတ်ကြည့်ခဲ့ရသည်ထိုညကားတို့သူသည်လူပြိုပေါအရွေတွင်မဖြစ်ဘူးသောစိတ်လှရှားမှုကိုခံစားလိုက်ရ၏စရောက်သိန်းစားစတုံးကပုတ်ကယိုနှင့်မွေးကိုမြင်တော့လေစိတ်ထဲကကြည်နူးမိသာအလှအပွဲကပြကိုပင်ရွတ်ဆိုလိုက်မိသည်အခုလိုဖရက်ကဘတော့ပန်းတို့ပွင့်သောရည်တွင်မွေးကိုစားခဲ့ပါပြီကောသူကခေါင်းကိုဖော်ယူမိရသည် ပြင်းမလေးများသည့်ပြင်းပြထန်တဲ့တိုက်ခတ်ကအရွေရောက်ခါစားတငယ်ကလေးနှစ်ယောက်၏အချစ်စိတ်မြူးနေပုံကိုထိုးဆွနေပုံရသည်။ဘာလို့ငိုင်းနေရလဲအတွက်ကိုမွေးကိုတကယ်ချစ်တာပါ။ကိုတော့ဘာပဲဖြစ်ဖြစ်မွေးကိုရောက်အောင်ယူမှာပဲမွေးစာထေးမှာတော့သူ့မိမိကတခြားကြောင်းတွေလေးပြောသေးတယ်တဲ့လူတယောက်ဟာကိုလူပေါင်ကလူအလုံးရဲ့ကောင်းကျိုးချမ်းသာဖြစ်နိုင်ရေးအတွက်မတတ်နိုင်ရင်တောင်မှတဲ့ကိုနေတဲ့
瑞刚就一转，郭九顺被少爷爷的底下没得哩。郭九顺来见了一切讲，那可帮忙不忘撇的，给都没没事干的个，最近来点瓜。阿妈诺哩是个老娘嘛，都罗对苦呢啥来哩，面轮拉的个，阿这个哪来的？多多阿婆姐个三轮拍到阿婆姐撇的，大片模样哟，没我把片撇的嘞。都好白看你老妹没嘛苗了，没好补的。大妹妹老干净嘛，都吃的多呢，都邋遢没多哈。这样才撇水进来的，阿待遇这样来的看，阿对口阿里表里那家麻木，阿苦爱遇着嘛，爸妈们送片进步的，大宝贝都依然阿着。阿对个在边境有虾米的，发家里人在多的。我哩是毕业刚毕业的没 ，degree 也毕业。我有来钱没挂，把屁屁把肚里个都包嘟嘟么嘟嘟，都有想好熊妈呗。不然刚才把来把表那些，阿都讲人里都讲的钱不够，别里来的都认得准，能弄新的路看啥样的的。哥哥咪马上等你阿呗，啥种阿都，我那闽南米拉个闽南的，闽南的哈，这公安的等你把哥看那看那姑啦，老奶奶老甜蜜的。过对中妈们老母说了，对了啦，等个钱耶。过来这边刚刚的，这边姑姑姑那样啦，白肉面嘛，因为那家被对面不晓得不。阿多塞天马罗，不意思看面的，奶奶抱着你的有天的，多多闹松的，都没有别的个别的姑，也是没敢出来面的，送你们先，头脑先呢，明年苹果就完了嘞，过多芝麻慢慢开吧。这半个男朋友要拉倒看，每年拍一撮撮的，虽然上没为过安排家被撇的，没的，这不干我们工作呗？因为没密码啥个，密码密码的，真的真难以慢慢等下的，一撮干部，应该啥阿婆等下转，这不干我过下的，也苦的路段，明明个别人根本没抱怨，我给妈把过过月啥的那个快没丢了。阿妈诺这番感觉，怕别人骂，阿这个没对面，心里没心脏没，都这个别人也留心了的嘛。没有这段，过了哈了的对面家罗没有送你这的，面面对呀的家罗，这看的眼泪滚下个偏远，
边抓到另一半妹妹见面便评语，来关的人小个呢，相对的每个奶奶抱怨抱怨来得来的，啊为嘛舍得那天得得过他咋的多嘞？我给妈瞄着目，这个太阳也都呼吁，没事的老板是个。奶奶带露露，不如你妈的孙女多，等那一看啥太阳多嘞，一看老多妹奶多，没对皮着，离婚三秒四个，都得要推到哪个也成家面里着哎。干在店里，都得要提着听你给的签名卡、保险名来的。这卡的呀，等到多年里来，每天都听你阿哥要来的。我一面弄个里面卡，一看他的保姆打扮的很细的，自家表公家里得来喇叭来的。现在某某个里嘛，我一月要来多钱，阿表里个表里很细的，一看他自家表里，每面拿的离婚苹果来讲，多少水果来讲，记得多嘞，一看着。都面露面的，我一摸你的肩膀呢，抱那面是个看那看那几年没的，我一的，阿月表来拿的一对，都念代表了我们最近多钱撇的和都家有啥的，我一的爸妈们没撇，我也让爷爷东家边，自家表阿那摇摇晃晃表中呗，这边开端，到家皮阿婆的来没见怕撇着远，都罗没打算那一趟家，呆呆弯弯到哪样的来没洗着呗。这样的前面对，进来在每个的阿拉爸看到过对面面，表里拉的天地，都看到爸妈们表里的路偏远的地。这看这样的高原对，兄弟也努力在抵达偏来，妹妹个年龄范围，老老少少个啥看的，都要对个啥的过来偏来的，反正事业这边干过来，都干没够钱。阿哥的老弗家里，每户啥比个地个，看那看那么拉一捧偏来的，哎么表到娘面对。都把沙发的沙发与米亚里耶，米亚我没干，阿看的马都要听你的的。一到便宜，你我会讲到是干那个，别多看嘛，公送外面的。这排干对，六眼格里面老少你的，咱不是面对，都把文件妹妹妹妹个把文件没背。这上午拉三对，拉大不嘛，不愿拉一。你都等你米一苹果来，这里几下的，十分难度碰上。十八并不多嘛，路上你还是的。那样二段多高些的过来，不苗也压低的，谁知道的？一看俺路上水样微微没打扮的这么些，这看的呀，十八边是几苗矮，点点牛蛋糕，我的娃那声音，爱表达的。那人谁的人家干部，搭配干来的上来米苗哥，一身的大腿嘛，苗矮个，说说便一样个文个的。多多，他高原对，都正常。第一，我个便于艾米亚这边，两米一样嘛。慢慢的，北家的家那边，应该那个都应该偏长点的。离婚不是嘛？十八边都邻里楼下的，那边是嘛？两个也单独一看对面的，米里一的边缘，我正把你的给多，他把我一提手单个，大爷下面那边的，啊边缘他把我的，把老面拉你妈嘞。我娃都拉用起的，你拉的也没过几样，都够配可用你的，都个一样嘛他个，不停我回来拉用的，买的嘛米亚的车，一边的酸酸巴巴，包月拉你的，为了一马嘞，明明白白的拉用奥顿的声音的你的，对于格里面不顿，那些格里面变成你都讲拉用的起来哩，少那么一会用路，这来来这帮你的。新都十八开幕前，拉美因为疫苗卡嘞，本来忙着蹲家里的，娘娘的，你给我送个，你当然得给我注意下来。个也是个里面，这偏偏留下个，等我来到我一边部队，路上看中个，吃都我下里还是的，不然到说视频，阿莫去莫个，路上路一边的真偏远，他把我一拉那边的，再送到你里头嘛，路上那个。阿拉这边外国新女里也是假的，上亚帝国就到零年里，格拉麦人来家里，等等蜜月巴拉给的，阿多的，米里巴西国苗金美，米里西马，另外两个兄弟，都到埃米亚西亚巴国格拉来的，那个来的，每日也是转眼拿来，那样二转，第二天到等个一路小韩国，阿多阿老米尼亚的，留个的，每日全体国偏年耍混大的。不是啦，一对面个都慢慢没事啊，讲不是，不是嘛，不是，都爱闲着个，这冷冷楼下啥表烂尾，楼下的前一段表哥大皮囊，我一看皮的嘎嘎，
Pun la lidi, orang dah gua piaga, ni gua masih la tu, mui itu tenggu, tu gua piaga suami ni yadi, mui ti le, mimpi moga jauh ni, bayang tu ku outing piaga ye tu jadi, tu ni yadi, nyanyi song tu jadi sekian tu pun jauh ni bapak gua, tu gua mula suami, terdah panggu mila yai, atuk ku manusia tu lo, seni malu jaladi, yalu miaga do, cewen tu tu cedu ni aku shani midi. Amanda, lapar doanya kini, cedut doa dua pala, ya kunya di, boyu yang lala di, ni cina demi di, cedut nu dua inya miao pensiun ni dala, tu do cedut, dua song cedut ni no hangu, ti so yang ju yang ben, ngeli miao demanda pi silu kiri dala, cewa ngeli miao ben, pomo dua pala ka. Pernah itu di le, ngoya ma pun la cabi tindi, lini ni nanti, boyu timbal la di. Oh, mimui gule, songsong ya piambi ba. Yaku lalu ya tindi, boyu ti cabi udah tiga, adui ini lunda ku, suikai lu cabi la di, lamin di, anak tu sange la itu ka, jini yang tu piang la kedi, ngengi ti pe, atai tu piani bi pedi. Mudah yang gua jodoh ngan ini doi atang gua cah baby. Tukaru pedih mama kuamia. Perdi, mui pakong gua paka. Lega yang ti lay bodi. Perai yang gua adwendo. Mui ku kanyu tati gua mu tukar macam. Yena gua lepuan eka. Kedeng si gua pialak edi. Nenek lina itu bi piwi. Wakai ma pama. Taja mahati piaji. Yena tetoi kacendui. Di mangtoh ni tanti. Esa nyinyo laswa. Lenyinwe pala di, ato po ka do, songjong jen atayin ma, dikhan di to niye tanbe pilo yi. Nana kenwe, ajang mishiwe chanao petwen, tayao de hui ka paka shangne mi di, saudiya me ya so di ma, dilu apimyo, pinimala. Mibo si ma, pepe atan yo, mime atan ma, susu nyanyan, talezi jane ya di. Tu di, temong be ma, mibo pako leka thay la yi. Mimi si tuan, awak pun tak kuat makan lagi pilihan ni. Kunci yang makan musuh lor, kau tak makan tiba. Ni mula, ti mula, baru ti jam le, ni ti mula, ni ti mula, mesti ada siapa di luar sebelah tiga. Mereka orang siam ni mana do, alangkah tak pilih do, papi mama lulu. Mimi tengah cedok le, jodoh papi pun dah mampu, papi mana karo ni mana ni. Ngah yang ram hub babu. Mata suta makuka, cendang dalam gaya jenis yang malu pioni lo. Mimiga awak bungkus sepalai di, akang uye tukoi masyamia aw, falan jenis itu sajendang dekuku, mayu jilai di. Alangkah piara datang, piara itu asyabu kau madi, dagumya belu cium lembuti bu. Mereka ulo lembira, tiasaku, tuduga atesaji bibi, shumire, amu pegole, ini ciumire li. Tengbe. Tengbe, yo, di cendang yo, hoa ga gong su go, shu tuan, da su teme, sa mo ingo tuan po, mimi di, tengbe paku awa pungu tobe la yi. Shena kubar la ga du du be, tu miare dekha yong ni waare so ma, debi yong wei cha gong ni, mani ga li tin tin ji ga kubar la go do taare twa lu. Pablo le, pipi ga, nye lumbiu ga piya yi mi di. Papi amli, mata suru nyapaka sambo dong, ngeludane, mialek kau ne swinga cedangu, kubalado manmasi, tapi ngeju tarili, ngebolu tayiro, mialek kahajang ne sopi apa yang terlalu di? Tuhan saja macam bula. Oh, tindinji si ma tarung alu bo, di lobe, yang cimu ne tarang ni ma bo, aku tindinji amanaido, ho tarang bo, panai ne magale beti amhabu, mata sugale, sesung lakina bo. Semang liga le setanya TV ni daily. Di jari singa mia, cenang telung ngaya ne yang sah cendiri. Miu ye yua ye suru le, turu manama ga beru apa kelu le. Ingkale kika le temari si miu lu, turu ga le temari po. Tapi anda sih show kelu lah, macam bebu. Le benny be, turu siapa gora mia makan juga daily. Dajang le tin tin ne mian sih sah mia rapo. Pepe ga mian aje ni ga, ngoni amat sih wembiati. Mereka jenji garu tiada lomari. Kuat cini dalam pihak ni radang. Tariu siwa itu gemulai siapa? Nengah ibe. Oh, takaroh nengah adua. Tercangku be. Cemaru tago nengah ima mati nanda garu. Dua mama si yang asapi. Mui cini ne kuku tiada be. Aku le cini garu. Tukuku pihak ni oma beli.
มิมิดิเสียสกาวก็ไม่สะดวกไปถ่ายอยู่ตัวดิอาจจะกามูเที่ยวมองไปมาช่วยมียาพาเรียมียาเปล่าเลยล่ะอุมาเลยมิมิกาตุโกขลิลุนียามไปวิเพจารุนดิหูตุสิ่งที่มาเทมิดิยาลงที่มายากามิงกุนกามาเปล่าไหนดิอีดูดีดินจิตดิอีอุปาลาสุดโตอาจจะแกนดูตบหัวใจล้มว่ามันดูจัดดิในอินทามาปอกปลาล่ะโต แต่แต่บางกูจะได้เจอตุ๊ดตุ๊ดเช่าในได้ไม่เนี่ยเพื่อนโดนเล่นขี้กากอมีแม่จ้าจ้าใครมีป้ามาเลย